ဇလန်လေးကိုဖန်တီးတယ်ဆိုတာကတော့အိမ်မှာမိမတယောက်ကိုချစ်မိပြီဆိုလို့ရှိရင်အဲ့ချစ်မိတဲ့အချက်ကတင်းမြသွားတာတွေရီထွေးသွားတာတွေပြည့်စုံသွားတာတွေဖြစ်တဲ့တလို့အဲ့ချစ်မိတဲ့အချက်ကြောင့်ကိုယ့်ရဲ့သားရနေပြီးသားဖြစ်တဲ့ဖခင်နဲ့သားနဲ့ကြားမေတ္တာတရားတွေရတယ်ချောက်ဆရာကောင်းအောင်ပြောင်းလဲသွားပြီးတော့ကျမစိုးတွေဝင်တတ်တယ်ဘယ်ရာပဲဖြစ်ဖြစ်ပေါ့ပြောမယ်ဆိုရင်အချက်တစ်ခုကိုယ်ဝယ်လိုက်ပြီဆိုရင်ဘဝကြီးပြတ်သွားနိုင်တယ်ဆိုတာတွေကိုပြသခြင်းနဲ့စိတ်အားတော့ကျွန်တော်ဒီစကားလေးကိုဖတ်ပြလိုက်တာပထမတကားပေါ့နော်ကျွန်တော်တောင်းတနောင်းဆိုတဲ့ကားလေးမှာလည်းအကိုနဲ့အဲ့ဒီမတိုင်ခင်ကျွန်တော်တို့ကတချင်းတွေအများကြီးလောက်တာဟုတ်ကျွန်တော်ဆရာတချင်းတွေအများကြီးဆိုတယ်အများကြီးဆိုလဲဆိုပြီးတော့သူဇလန်းတွဲလေးသူရုပ်ရိုက်ကဝါသနာပါတယ်ဆိုတော့အဲ့ဒီမှာဆက်ဆက်ပြီးတော့ပါဝင်ဖြစ်ပြီးတော့ဒုတိယကားမြောက်မှာလည်းထပ်ပြီးပါဝင်ကူညီပေးဖြစ်တာပါကျွန်တော်အတာအနေနဲ့ကတော့ဒါခိုင်နိုးရယ်ပြီးတော့မင်းသမီးမူတခင်ရယ်ပြီးတော့မင်းသမီးဒါအစလောကမှာလည်းနာမည်တလုံးရနေတယ်လာတင်ထားရည်ပြီးတော့ academy ကိုအောင်ခိုင်တို့ academy ဘောအောင်တို့ကျွန်တော်အများကြီးကူညီတောင်းတာပါတယ်ဇာကားလေးကမိသားစုမြေတားဘွဲကားလေးတစ်ခုလည်းမဟုတ်ပါဘူးဘရလောကသားနဲ့ပတ်သက်တာပေါ့နော်ဝิญဉ်နေဒါလူဘွားမှာတော့မပြည့်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်သိဆုံးသွားတဲ့အခါမှာဝิญဉ်တကောင်အနေနဲ့ဘလောက်တိဒါဒုက္ခတွေရောက်တတ်တယ်ဆိုတာကိုကျွန်တော်ဒီကားလေးထဲမှာဖော်ပြထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကားနဲ့ပတ်သက်ပြီးကာရိုက်တာတွေရွေးချယ်တဲ့နေရာမှာဒီဇက်ကိုကျွန်တော်စပြီးတော့အသက်သွင်းခဲ့တဲ့ကကျွန်တော်မျက်လုံးထဲမှာဒီကားထဲမှာအမတန်သဘောကောင်းပြီးတော့လူတစ်ယောက်ကိုတနာကျင်တာပြီးကူညီနိုင်တဲ့ကာရိုက်တာရွာသားလေးငဒိုးဆိုတဲ့ကာရိုက်တာကိုကျွန်တော်ညီညီကိုကျွန်တော်စမြင်တာပေါ့နော်အဲ့ဒါသူ့ကိုကျွန်တော်ဒီကာရိုက်တာလေးအခုညီတောင်းကြည့်မယ်ဆိုပြီးတော့ကျွန်တော်သူ့ကိုဇလန်းလေးလမ်းပို့တယ်ဒီလေးလုတ်ပေးမလားဆိုတော့လုတ်ပေးမယ်ကူညီပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကနည်းပညာလို့လုပ်တယ်ဆိုတာစပြီးကျွန်တော်တို့ဇလန်းတစ်ခုကိုပုံဖော်ပေးခဲ့ရမျက်လုံးထဲမှာဘယ်သူကတော့ဘယ်ကာရိုက်တာနဲ့လိုက်မယ်ဘယ်သူကတော့ဘယ်ကာရိုက်တာမှာစီမျောပိုင်နိုင်စွာလုပ်နိုင်မယ်ဆိုတာကျွန်တော်တို့ကခန့်စားပြီးတော့လုပ်လိုက်တာပေါ့နော်အဲ့လိုပဲအနီဝါတို့ဆိုလည်းအဲ့လိုရွေးချယ်တယ်မုသခင်ဆိုလည်းအဲ့လိုပဲဒါမင်းသမီးဗီလိန်ဆက်ပေါ့နော်မင်းသမီးကြမ်းရတဲ့ဆက်အဲ့တော့သမီးဒီဆက်ကိုသမီးယူလက်ခံပေးမှာလားလက်ခံပေးမယ်ဆိုတော့သမီးတို့ဖန်အမှန်ကရှိတဲ့သူတွေဆိုတော့သမီးဖန်တွေကသမီးကိုပြစ်ပြောမင်းတယ်သူလည်းဆက်ကိုနည်းနည်းပြင်ပေးရမလားပေါ့နော်ကျွန်တော်ပြောတယ်ဒါပဲသူကလည်းအမှုပညာကိုယူသွတ်တဲ့သူအမှုပညာကိုတကယ်ကိုစိတ်ထဲမှာချစ်တဲ့သူဆိုတော့ကာရိုက်တာအတိုင်းလုပ်မယ်ကိုယ်ပြင်နေရတယ်ကြိုးစားပေးမယ်ဆိုသူကြိုးစားပေးတယ်။နားရင်ဆိုလည်းအဲ့လိုပဲသူကအစောတော်လောကမှာအဓိကလုပ်တာ။ဒါပေမဲ့ကျွန်တော်သူ့ကိုအဲ့လိုအကူညီတောင်းကြည့်တယ်။သမီးရေဆောမိုင်းရဒီဇက်ကိုကျွန်တော်တည်ထားတာတခြားမင်းသမီးလည်းတည်ထားတာ။အဲ့တော့ကြောင်းမျိုးမျိုးကြောင့်မရိုက်ဖြစ်သွားတဲ့ခါသမီးနေအကူညီပေးမလားနေလုပ်ကြည့်မလားဆိုတော့ကြာရဇက်ရုပ်ကိုယူမလေးကာရိုက်တာပေါ့ကွာ။တကယ်ကိုပိုင်ပိုင်နိုင်တယ်နဲ့အကူညီပေးတယ်။အဲ့တော့ဒီဇက်ကမှကျွန်တော်ဝင်းရထားတဲ့သူတွေအကုန်လုံးပါဝင်ထားတဲ့အကူညီကတာဝန်ကြည့်ပြီးတော့ကာရိုက်တာပေါ့တကယ်ပိုင်နိုင်အောင်စီမျောအောင်လုပ်ပေးသွားတဲ့ကြောင်းကျေးဇူးအများကြီးတင်ပါတယ်။ပထမတကားမှာတော့ဇဝင်တွေ6ပုံလောက်ရေးပြထားရပါတော့အခုဒီကားမှာတော့တပုတ်သေးပါတယ်ဗျာဒီပြောင်းနေတဲ့တပုတ်ပဲသူဇက်အရင်ပြီးတယ်ဗျာနော်ဇက်အရင်ပြီးပြီးတော့ကိုကိုတိုင်းလည်းတိကျဆောင်ရမယ့်ဇက်ကားဆိုတော့ဘူးပလေးထည့်ပြီးတော့ရေးလိုက်ရပါတယ်အမှန်တမ်းပြောရင်ပေါ့ကိုကတခြင်းဆိုရတာချင်းရေးရပဲကိုကိုအတွက်ပုံပြီးတော့တတောင့်တတာဖြစ်စီတယ်ဗျာဒါပေမဲ့ဟိုဘယ်လိုပြောမလဲဆိုတော့ဒီပညာရက်တစ်ခုကအဲ့လိုပညာရတဲ့ခုရဲ့လက်ရှိမှုကိုကိုသိကျင်တယ်ပြီးတော့အခွင့်အရေးပေးတော့ဆိုတော့ကိုစူးစမ်းကြည့်ကျင်တယ်အဲစူးစမ်းတဲ့ပုံမှာလည်းအခက်အခဲတွေရောအများကြီးရှိတယ်ဒါပေမဲ့အကောင်းဆုံးတော့စူးစမ်းတာပေါ့ဟာကျွန်တော်ကတော့ပြောနေကြစကားလို့ပါပဲလောကကြီးမှာမေတ္တာတရားအရာရာအောင်းနိုင်တာပဲလေနော်ကျွန်တော်ကဒီကာရိုက်တာဒီဇက်ကားကိုကျွန်တော်အကျိုးအမြတ်တစ်ခုလူပြီးတော့ရိုက်လိုက်တာမျိုးပုံပဲပြည့်သက်တွေကိုရသားတစ်ခုမေတ္တာပေးခြင်းလို့ရိုက်တာဖြစ်တဲ့ကြောင်ကျွန်တော်မေတ္တာပေးထားတဲ့အကြောင်းပြည့်သက်တွေရှိရကျွန်တော်မေတ္တာပြန်ရမယ်လို့ယုံကြည်ပါတယ်အောင်မြင်ခြင်းမအောင်မြင်ခြင်းထက်ပြည့်သက်တွေရဲ့ရှင်ထဲမှာချစ်မယ်မေတ္တာပြန်ရမယ်ဒီကားရင်းပေါ်မှာကျွန်တော်တို့အတွက်ကောင်းတဲ့ comment လေးတွေတာမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာသူကရေခုံတာပေါ့နော်ဟိုကျွန်တော်ဆိုရင်အန်ဒီဝါနဲ့အများဆုံးခန်းနေဆုံးရတာကိုအန်ဒီဝါကိုပြန်ပြောရတယ်ရင်ဖြစ်ရတဲ့ခန်းတွေရန်တွေးရတဲ့ခန်းတွေဆိုလို့ကျင်းငါလုံးဝလုံးနိုင်ပါမလားပေါ့နော်သူတို့ငါ့ကိုတစ်ချက်လောက်ပြန်អော်လိုက်တာနဲ့ငါကြောက်ပြီးတော့ဗျာငါအဲ့ဒီနေဟိုတန့်သွားမလားဆိုတာဆိုရင်ဒီကအများကြီးဒါပေမဲ့ခုနကပြောလို့ပဲအကောင်းဆုံးစူးစမ်းခြင်းနဲ့ပဲဟိုကြော်ဖြတ်ခဲ့ရပါတယ်ဟိုပါမစူးစမ်းရင်လည်းကိုဒါမှမပြီးဆုံးမှမလုပ်ရင်လည်းပြီးတော့မှမဟုတ်တဲ့အခါကျတော့အကောင်းဆုံးပဲစူးစမ်းပါတယ်
ကျွန်တော်ကတော့တရုတ်ဆောင်နဲ့ပတ်သက်လို့ရှင်အသစ်တွေအဟောင်းတွေဆိုတာထက်ကိုကျွန်တော်ရင်ထဲမှာတရုတ်ဆောင်ပညာရပ်ကိုတကယ်စိတ်ဝင်စားပြီးစေတနာထက်ပြီးလုပ်တဲ့အတားတိုင်းကိုကျွန်တော်လေးစားတယ်အဲ့တော့ကျွန်တော်ရဲ့လေးစားတဲ့စိတ်ကြောင့်ပဲကျွန်တော်တို့ရှိနေဆိုတာမဖြစ်တော့ဘဲနဲ့မိသားစုလူပညာမောင်နှမတွေမိသားစုလူပညာသားအမိတွေစိတ်ထဲမှာသဘောထားလိုက်တာပေါ့အဲ့တော့တို့လိုဝါရင်းနေတဲ့တွေ့တဲ့အခါမှာလည်းကျွန်တော်အနေနဲ့ထုတ်တယ်ဒုလုပ်တာမျိုးတော့မရှိဘူးဘာလို့ဆိုတော့အစကတည်းကလေးစားပြီးသားချစ်ပြီးသားဖြစ်နေတဲ့အခါကျတော့ပျော်ပျော်ပွားပွားလုပ်လို့အဆင်ပြေပါတယ်ရကွေးရဲ့မတရားအနေနဲ့လွဲချော်ဘယ်လိုပြောလဲလွဲအလွဲလေးဟာပါလေးတခုကတော့အနီဝောင်ကဒီခိုင်နိုးတို့ရှိကိုကျွေးလာတောင်းတာကျွေးလာတောင်းတဲ့အခါမှာခိုင်နိုးကိုပါရက်လိုက်တာဒီပေါ်မှာအဲ့မှာကျွန်တော်ကလည်းခိုင်နိုးကိုရိုက်လို့ဆိုပြီးဝင်ပြီးတော့ကျွန်တော်တုံးနဲ့ရိုက်ရတာအဲ့မှာကျွန်တော်ပထမစီစဉ်ထားတဲ့ဒုကတော့ဒုအတူပါဒါပေမဲ့ဘယ်လိုဖြစ်လို့ကျွန်တော်လက်ထဲဒုအတူကနေဝောင်ကကျွန်တော်ဒုအဆင့်နဲ့ရိုက်လိုက်ပြီနော်အဲ့မှာတော့နေဝောင်ကတော့နာပါပါတယ်ဒါပေမဲ့တကယ်ကိုအနုပညာကိုစေတနာထားပြီးတာဝန်ကျေတဲ့သူဆိုတော့နာတဲ့ item ကိုလုံးဝမပြပဲနဲ့ပြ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 အကောင်းဆုံးပို့ပေးတယ်အဲ့ဒါလေးကတော့ဒီဇယ်လန်မှာအပအမတ်တရားလေးပါနော်ပါမခင်ဗျပါမအဲ့ဒါတော့နောက်ပိုင်းမှာအကုန်လုံးအဲ့ဒါလေးဒီပဲဒီဝင်းကျင်နေတာတကယ်သိသုံးသွားပြီးနေထိုင်မှုအတွက်ဘယ်လောက်ထိခက်ခဲတယ်အစားတလုံးစားဖို့တတော်တို့မှာဘယ်လောက်ထိရှိတယ်ဗျာနော်ကျွန်တော်ဘုရားဘာသာမှာဝီမာနိကပိတ္တပုံနေဆိုတာလေရှိတယ်ဒီလိုဘုံမိတ်မှန်ကိုရောက်သွားတဲ့အခါမှာဘယ်လောက်ထိဒုက္ခဖြစ်တယ်အဲ့တော့မသေးခင်မှာအလူလေးတစ်ခုလောက်ခိုင်းအဲ့အလူလေးကတေသွားပြီးတဲ့အချိန်မှာဘယ်လောက်အကျိုးပြုတယ်ဆိုတာကိုကျွန်တော်တို့ဘုရားဘာသာနီးရဒီချာလေးရိုက်ထားပါလေရှင်ဘုရားလည်းယုံကြည်ပါလေယုံနေမလားယုံနေခင်ဗျာဘာလို့လဲဆိုတော့ဝိညာဉ်တွေပြရလောကတွေဆိုတာတကယ်လဲ၆ခံခဲ့ရဘူးသလိုလက်ရှိလဲအကုန်လုံးလက်ခံထားတာပဲဒီတော့ဒီအစီနဲ့ပတ်သက်ရတော့ယုံနေမြင့်တာထားတယ်၆တဲ့စိတ်တော့မရှိဘူးသူတို့ကိုနိုင်တာလေးတော့ပြုတ်ပြုတ်ပြုတ်ပေးတယ်ပေါ့နော်အဲ့လိုဒီမြင့်တာဟူဒီကရိုက်နေတဲ့အချိန်မှာတော့၆လက်ခံရတာမကြုံဘူးခင်ဗျာဒါပေမဲ့ကျွန်တော်တို့ခုသူဒူးပန်တော့ခွန်သားချူဆိုပြီးတော့မှပိုင်း40ရိုက်နေတာရှိတယ်အဲ့မှာကျွန်တော်တို့တိုင်းသားကြည့်ရမှာရိုက်တာပေါ့နော်အပြန်ဆိုရင်တော့ကျွန်တော်တို့အဲ့ဒါနမှာကျွန်တော်ရိုက်နေတယ်လက်တချို့သောနေရာလေးတွေမှာအလို၆လမ်းခံရတာလေးတွေအနံ့အသက်ပြီးတာတွေတိတိကျကျပုံစံမျိုးအရေးတွေကိုဖျက်ပြေးတာတွေအဲ့လိုမျိုးတွေးဆက်အဲသွေးဆက်တွေဒါလေးတော့ကျွန်တော်တို့တွေ့ရတာပေါ့နော်ဒါလည်းကျွန်တော်တို့ကဒါဇလန်သဘောအရကျွန်တော်တို့တချို့နေရာတွေမှာကျွန်တော်တို့အသားစိမ်းငါးစိမ်းတွေတုံးရတာရှိတာပေါ့ဒါတွေရှိလို့တို့လာပြီးတော့တောင်းရန်စားတယ်လို့ပဲစိတ်ထဲမှာသဘောထားလိုက်ပါတယ်ဒါကြီးတို့ဒါကြီးထည့်ပြီးတော့ကျွန်တော်တွေးမထားလိုက်တော့ဒီကရှေ့လာပေါ့နော် February 24ရက်နေ့ကျရင်ဟိုကျုံ TV ရရော Apple ရရောပြည်တည်အားရပါရခန်းစားကြည့်ရှုရမယ့်စကားလေးဖြစ်ပါတယ်။ဟုတ်တယ်ခင်ဗျာ။ရှေလာ24ရက်နေ့မှာပေါ်ကျွန်းတီဗီကနေစနေတနင်္ဂနွေအပတ်စဉ်ပြလိုက်မယ်ခင်ဗျာ။အားလုံးအပိုင်း10ပိုင်းထွက်လာပါလိမ့်မယ်။ချီတလန်ပြည့်တက်ခဲ့ရင်ထဲမှာပြူးပြူးခြားခြားရတလေးတွေခန်းစားရမှာပါ။အဲ့လိုပဲ hip play ကကြတော့တနင်္လာအင်္ဂါဆိုပြီးတော့ပြန်လည်ပြတ်တာပြပါပါ။ Channel တစ်ခုလည်းအထူးဝင်ကျေးဇူးတင်ပါတယ်ခင်ဗျာ။